ကတော်တော်စုပါပြီကျွန်တော်ဒီဒီနိုင်ငံတကာဆက်ဆိုင်ရေးနဲ့ပတ်သက်ပြီးပြန်ချိုးချင်ပါတယ်ပြန်ချိုးမယ်ဆိုအခုကျွန်တော်ပြောသလောက်အတန်ရေးတမန်ရေးဘယ်လိုခေါ်မလဲဖီတာရေးရောက်ထောက်ခံမှုတွေပေါ့နော်ကျွန်တော်လက်တွေ့လက်ဆုပ်လက်ကမ်းထောက်ခံမှုပါရှိလို့ပေါ့နော်ကျွန်တော်ပြည်ကြားမိမ့်မယ်ဆိုရင်ဒါ NDD NDA ဥပဒေပေါ့ထုတ်တာတနှစ်လောက်တော့ရှိနေပြီတင်တယ်ဆိုအခုကြည့်ပေးတာကျွန်တော်ကမကြားမယ်မကြားရတယ်ဆိုတော့လက်ဆုပ်လက်ကမ်းကူညီတာပါရှိလို့ပေါ့နိုင်ငံတကာနောက်ပိုင်းကွဲပြောရလိမ့်မယ်လို့ထင်တယ်ဒီ NDAA ကနိုင်ငံရေးအရတော့ဟိုကျမတို့ဒီຫນွေဥတော်လိုင်းရေးနဲ့ NUG နဲ့တော်လိုင်းအင်အားစုတွေပေါ့နော်ဟိုအတိုင်းသားတော်လိုင်းလက်နက်ကိုင်းဖွဲ့စည်းတွေဒီလည်းဖော်ပြထားတာတွေ့ရတယ် CDM တွေလည်းဖော်ပြထားတယ် NUG CRPH အစရှိသဖြင့်ပေါ့နော်ဒီ NDAA ထဲမှာတော့ဒါဒီနံပါတ်တွေကိုဖော်ပြထားပြီးတော့ဒါထောက်ခံသွားဖို့အထူးသဖြင့်ထောက်ခံသွားရဲဆိုတာလည်းတကယ်ကကြတော့ကျမတို့အတွက်မမှားဖို့တော့လိုတာပေါ့လေတာပြီးတော့တိတ်အလွန်အမင်းမမျော်လင့်ဖို့တော့လိုတယ်နိုင်ငံရေးရတော့ကောင်းတယ်ဘာလို့ဆို morally support ရတယ်ဒီဒေါ်လာရေးကိုပေါ့လေဒါပေမဲ့ခုနလက်တွေ့ကြတော့ NDA မှာပြဋ္ဌာန်းထားတဲ့ budget ပမာဏကဟိုအရင်တုန်းကအာဏာမသိမ်းခင်ကပမာဏနဲ့အတူတူပဲပါမတူဘူးရဲ့ဘာမှမတူဘူးရှိပြီးသား fund flow တွေကလည်းသူတို့ရှိပြီးသားဟိုစီးဆင်းနေကြNGO NGO တွေနဲ့ project တွေနဲ့ project title တွေအောက်ကပဲသွားနေတာပဲဖြစ်တယ်ပေါ့နော် even non lethal assistance ဆိုဖော်ပြထားသည့်တိုင်အောင်ဒါကိုအဓိပ္ပာယ်ရှင်းလင်းတဲ့ဖွင့်ဆိုမှုမှာတော်တော်လေးဟိုရှင်းရှင်းလင်းလင်းမရှိတာကိုတွေ့ရတယ်ပေါ့နော်ကျမတို့တော်လှန်ရေးဒီဘက်ကတော့ဒီလိုမျိုးထွက်လာတဲ့ပုံမှာအများကြီးမျှော်လင့်ကြတာရှိတယ်ကျမတို့အမြဲတမ်းဟိုသတိပေးပါတယ်သတိပေးတယ်ဆိုတာဒီလိုပါဒီတော်လှန်ရေးရဲ့ဒီအခြေအနေထိရောက်ခဲ့တာဘာသူကြောင့်မှမဟုတ်ဘူးကျမတို့ပြည်သူလူထုကြောင့်ပဲအဲနော်ပြည်တွင်းပြည်ပမှာရှိနေတဲ့democracy နဲ့လွတ်လပ်ခွင့်ကိုလိုလားတဲ့တရားမျှတမှုကိုလိုလားတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့အတူတူရုန်းကန်ခဲ့လို့ဒါတလောက်ဖြစ်လာတာ even NDAA ဆိုပြီးပြဋ္ဌာန်းခဲ့ရတာတောင်မှဒါပြည်သူလူထုကတော်လိုင်းမှာအတူတူရှိနေလို့ဒီဥပဒေဖြစ်လာတာလို့ပဲကျွန်တော်တို့နားလည်ယုံကြည်တယ်ဒါကြောင့်မို့လို့အပြင်ပကမြေတိနိုင်ငံကမဆိုကျွန်တော်တို့ကို morally အရာပေါ့နော်စိတ်ပိုင်းဆိုင်ရာအရာနိုင်ငံရေးအရာစိတ်ဓာတ်ရေးအရာတော့ခွန်အားတွေဖြစ်ပါတယ်ဒါအတွက်လည်းကျေးဇူးတင်တယ်ဒါပေမဲ့တကယ်အပြောင်းလဲဟာကျမတို့တိုင်းပြည်ရဲ့အပြောင်းလဲဟာကျမတို့ပြည်သူလူထုရဲ့လက်ထဲမှာပဲရှိတယ်ကျမတို့ရဲ့ရုန်းကန်အားကြောင့်ပဲဒီချိန်ထိရောက်လာတာလို့ကျမတို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့တတမန်ရေးရတော့အထားပေါ့ဆိုတော့အခုကျွန်တော်တို့ဒီနေ့ကြွလိုက်ပြီနော်အခုကတတမန်နိုင်ငံတကာဆက်ဆံရေးတော့တည်တွင်းမှာလည်းကျွန်တော်တို့ဟို50ပေါ့နော်ကျွန်တော်တို့50ကျော်ထိကျတဲ့စသဖြင့်ဟိုမျိုးမျိုးပြောကြတာပေါ့ဆိုတော့အခုနှစ်နှစ်မှာဘယ်လောက်ထိတိုးတက်လာပြီလို့ဟိုမြင်လဲဗျာဟုတ်ကဲ့ဖြစ်ပေါ်နေတဲ့ဒီပြည်တွင်းနိုင်ငံရေးအခြေအနေတွေအရကြည့်မယ်ဆိုလို့ရှိရင်တော့ဟိုနိုင်ငံရေးအရကတော့ကျမတို့တော်လိုင်းစာရဲကကြွကြလာခဲ့ကြတယ်เนาะ the big comedy တွေဒီစစ်အာဏာသိမ်းတာကိုကျမတို့လက်မခံဘူးပြည်သူလူထုကပထမအဆင့်အနေနဲ့ပေါ့เนาะဒါလုံးဝအုပ်ချုပ်ခွင့်မရစေရဆိုပြီးတော့ကျမတို့ငြင်းချမ်းစွာဆန္ဒထုတ်ဖော်တာကနေစပြုလို့မဟုတ်လို့ပေါ့เนาะဒါခေတ်ကိုပြောင်းဖို့ခေါင်းကိုပြည့်ဆိုပြီးတော့ဒီလူထုကိုအကြံဖက်ခဲ့တဲ့အချိန်မှာတော့ဒါအကာအကွယ်မဲ့လာပြီဆိုပြီးတော့လက်နက်ကင်တော်လန်ရေးတက်မတော်ထူထောင်တဲ့အထိပြည်သူတက်မတော်ဆိုတာလိုအပ်တယ်ဒါကြောင့်မလို့ပြည်သူကာကွယ်ရေးတက်မတော်တွေပေါ်ပေါက်လာရတဲ့အရှူအရှူပေါ့လေပုံသဏ္ဍာန်မျိုးစုံနဲ့ပေါ်ပေါက်လာတဲ့အထိတွန်းလှန်ခဲ့တဲ့အနေအထားမှာပထမအဆင့်လူထုကြွေးကြော်တန်ဖြစ်တဲ့မတို့အုပ်ချုပ်ခွင့်မရစေရဘူးဆိုတဲ့ဟာကတော့အောင်မြင်တယ်လို့ပြောလို့ရတယ်ဒီအဆင့်အခုချိန်ဒီအုပ်ချုပ်လို့မရသေးဘူးဆိုတော့ဒီကြွေးကြော်တန်ဟာတရားရဂိုင်းတော့အောင်မြင်တယ်လို့ကျမတို့ပြောလို့ရတယ်တိုးတော်လည်းပဲတကယ်အန်တီမပန်းတိုင်းဖြစ်တဲ့ကျမတို့ကစစ်အာဏာသိမ်းမှုအပါအဝင်ပေါ့နော်အာဏာရှင်စနစ်မှန်သမျှအဆုံးသတ်ဖို့နဲ့နိုင်ငံရေးစနစ်အစ်စ်တစ်ခုပေါ့လေ Federal Democracy ပြည်ထောင်စုစနစ်အစ်စ်တစ်ခုကိုထူထောင်ဖို့ညမှာလိုအပ်နေတဲ့အပြောင်းလဲတွေကိုဖော်ဆောင်နိုင်ဖို့အထူးသဖြင့်ခုနပြောတဲ့ဒီစစ်ဖက်အရက်ဖက်မှာခုနစစ်တပ်ကနိုင်ငံရေးကနေပြီးတော့ထွက်ခွာတာကိုသဘောတူဖို့လို့စားရှိသဖြင့်ပေါ့နော်စစ်တပ် reform လုပ်ဖို့လို့ professional army ဖြစ်ဖို့လို့ဆိုတဲ့အနေအထားတွေကျွန်တော်တို့ဆက်ပြီးတော့တွန်းရမှာဖြစ်တယ်။နောက်ပြီးတော့ကျူးလွန်ခဲ့တဲ့ဒီ transitioning လို့ပြောရင်အသွင်ကူးပြောင်းရေးကာလမှာကျွန်တော်တို့ပြီးခဲ့တဲ့ကာလတွေတုန်းကဆိုလို့ရှိရင်အမျိုးသားပြန်လည်တင့်မြတ်ရေးကိုပဲဥတည်ခဲ့ကြပြီးတော့တရားမျှတမှုဆိုတာကိုကျွန်တော်တို့ဟိုမပြောနိုင်ခဲ့ဘူးပေါ့နော်။ဒါကျွန်တော်တို့လည်းနိုင်ငံရေးအကျဉ်းသားတွေပဲဆိုတော့ဟိုတရားမျှဒီအတွင်ကူးပြောင်းရေးကာလဆိုင်ရာတရားမျှတမှုဖော်ဆောင်ဖို့လို့ဆိုတာတွေကိုဒါအနှစ်သာရပိုင်းဆိုင်ရာသဘောတူညီမှုရပြီးမှသာလေနိုင်ငံရေးစနစ်အစ်စ်တခုကိုပြောင်းနိုင်မှာဖြစ်တယ်။အဲ့တော့အဲ့ဒီစနစ်အစ်စ်တခုကိုပြောင်းနိုင်တဲ့အထိသွားဖို့လို့ကတော့ကျွန်တော်တို့ဆက်လက်ပြီးတော့ရုန်းကန်နေရစေဖြစ်တယ်ပေါ့နော်။ဆိုတော့ပြောရရင်တော့တော်လှန်ရေးရဲ့ကနဦးကျွေးကြော်ချက်ဖြစ်တဲ့ခုနအာဏာကိုလွယ်လွယ်သိမ်းလို့တော့မရတော့ဘူးဆိုတဲ့ message ကတော့ကောင်းကောင်းပေးနိုင်တဲ့အတွက်ဒါကတော့အပြည့်အဝခုချိန်မှာအောင်မြင်တယ်လို့ပြောလို့ရတယ်။သို့တော့ဒီအလွန်မှာဒီအာဏာသိမ်းမှုအာဏာရှင်ကြီးစနစ်ကိုဖျောက်ချပြီးတော့နိုင်ငံတော်
တစ်တခုထူထောင်ဖို့နေရာမှာတော့ဒါလောက်မလွယ်ဘူးကျမတို့စိန်ခေါ်မှုတွေရင်ဆိုင်နေရာဆဲဖြစ်တယ်ဒေါ်လာကြီးကတစ်ဆင့်နောက်တစ်ဆင့်တက်သွားပြီပေါ့နော်ကျမလည်းမိတ်ဆွေတွေနဲ့အတွင်းပြောပါတယ် game ကစားတယ်လို့ပေါ့လေနော် step တစ်ခုတော့တက်သွားပြီဒါပေမဲ့နောက် game တစ်ခုကအဆင့်တစ်ခုတက်လေလေပိုခက်လာတဲ့အနေအထားကိုရောက်လေလေစိန်ခေါ်မှုပိုကြီးလာတာပေါ့နော်ကြော်ခက်ခဲတွေပိုများလာတဲ့အနေအထားကိုတော့ရောက်လာပြီလို့ကျမတို့ပြောလို့ရတယ်ဒါကြောင့်မို့လို့ကျမတို့ဒေါ်လာကြီးမှာပါဝင်နေကြတဲ့အင်အားစုအသီးသီးကိုဟိုကျမအားပေးခြင်းနဲ့နောက်ပြီးတော့ဟိုဘောလေ awareness လေးပို့ပြီးတော့မြင့်စေခြင်းတာပေါ့နော်အခက်အခဲတွေတော့ပို့ရှိလာမယ်ဒါဟာဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ online ကြီးကနောက်တစ်ဆင့်တက်လာတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့စိန်ခေါ်မှုတွေများလာဒီစိန်ခေါ်မှုတွေကိုကျမတို့ကသတိရှိရှိပေါ့လေဉာဏ်ကြီးကြီးနဲ့နိုင်ငံရေးဘယ်လိုပြောမလဲဝန်ဆောင်ပြည့်ပြည့်နဲ့ကျော်လွှားနိုင်ဖို့လို့စိတ်သဘောထားကြီးကြီးနဲ့ကျော်လွှားနိုင်ဖို့လို့တော့လိုအပ်ပါတယ်ပေါ့နော်ဒီလိုမှမကျော်လွှားနိုင်လို့ရှိရင်ခုနရထားတဲ့အချိန်အဟုန်ကပြန်ပြီးတော့အဟောတိကံဖြစ်သွားနိုင်တဲ့စိန်ခေါ်မှုကျမတို့မှာရှိနေပါတယ်ဟုတ်ကဲ့โอเคโอเคနောက်ကျွန်တော်နောက်တစ်ခုထပ်မေးချင်တာအရင် interview မှာလည်းမေးရတယ်ဗျတချို့ကဒီ2023 UNG ရ2023စီမံကိန်းနဲ့ပတ်သက်ပြီးတော့စကလုံးရနည်းနည်းဟိုဘယ်လိုခေါ်မလဲမရှင်းဘူးเนาะဆိုတော့ဘယ်လိုပြောပြချောတန်ရဗျာ2023ကအစိုးရအတွက်အစိုးရတက်ွက်အတွက်အစိုးရနေတဲ့နေ့ဖြစ်တဲ့ဆိုတော့ဟာတိတ်မရှင်းဘူးဗျာဒီနေ့မှာအပြတိုက်မလာဆိုတဲ့ဟာမျိုးတချို့ကအဲ့လိုနားလဲတယ်ဒါပေမဲ့ကျွန်တော်နားလည်တာအဲ့လိုမဟုတ်ဘူးဒီနှစ်မှာခုန50နေ50 50နေ50ကျော်အောင်ပေါ့ဒီနှစ်မှာခုချတဲ့ရလာတွေရအောင်လုပ်မယ်ဆိုတဲ့သဘောပေါ့အခု6လပဲကျန်တယ်ဘယ်လိုများပြောပြချင်းလဲဟုတ်ကဲ့အဲဒီ6လဟာကျမတို့ခုနကြွေးကြော်ခဲ့တဲ့ကြွေးကြော်တန်အဲနောက်ပြီးတော့ဒီတစ်နှစ်အတွင်းမှာကျမတို့ရည်မှန်းထားခဲ့တဲ့တော်လိုင်းရေးပန်းနိုင်ကိုပေါ့နော်ဘယ်လောက်ထိလုံနိုင်မလဲဆိုတာကိုဘာပဲပြောပြောပေါ့လေအမှတ်ကြောက်တဲ့မဲ့ကာလလို့ပြောလို့ရပါတယ်ပြောလို့ရပါတယ်ဆိုတော့ဒါကြောင့်မို့လို့အခုနိုင်ငံရေးရတိုးတက်မှုတွေကြည့်မယ်ဆိုလို့ရှိရင်တချို့သောပြည်နယ်တွေတစ်ခုနဲ့တစ်ခုဒေသတစ်ခုနဲ့တစ်ခုနဲ့ကတော့ထိန်းချုပ်နိုင်စွမ်းနေနိုင်ငံရေးရတိုးတက်မှုဖြစ်ပေါ်ပြောင်းလဲမှုတွေကမတူဘူးပေါ့နော်ဒီလိုမျိုးတေချာကြည့်မယ်ဆိုနည်းမြေရေးရကြည့်မယ်ဆိုလို့ရှိရင်ဆိုတော့တစ်စုံလုံးအနေထားနဲ့ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီလိုမျိုးပေါ်ပေါက်လာတဲ့ဖက်ဒရယ်စနစ်မှာဆိုရင်တော့ဒါဖက်ဒရယ်ယူနစ်လိုပုံစံမျိုးတော့ဖြစ်မှာပေါ့နော်ခုလက်ရှိအနေထားအကြတော့ကျွန်တော်ကရှိပြီးသားဒီ territory တွေအပေါ်မှာကိုပဲအခြေခံပြီးတော့ဒါအုပ်ချုပ်ရေးရန်တရာကိုပြည်သူအုပ်ချုပ်ရေးရန်တရာကိုထူထောင်နေရတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မို့လို့တော်လှန်ရေးမှာကိုယ့်ဘက်ကပေါ့နော်ထိန်းချုပ်နိုင်ရင်ထိန်းချုပ်နိုင်သလောက်အုပ်ချုပ်ရေးဘက်ချမ်းကိုပါထူထောင်နိုင်မှုကျမတို့စူးစမ်းအားထုတ်လာတာတွေကိုတွေ့ရပါလိမ့်မယ်ဒါကိုကတိုးတက်မှုလို့ပြောလို့ရပါတယ်ဥပမာပြီးခဲ့တဲ့ရက်သက်တစ်ပတ်လောက်ကပဲကျမတို့ကရင်နီပြည်နယ်ကြားကလာပေါ့နော်အစိုးရလိုမျိုးကိုထူထောင်နိုင်ခဲ့တယ်ဒါကကြတော့တကယ်ကမြေပြင်မှာဒါစီရေးရထိန်းချုပ်နိုင်မှုမရှိဘဲနဲ့အုပ်ချုပ်ရေးဆိုတာထူထောင်နိုင်တာမျိုးမဟုတ်ပါဘူးဆိုတော့ဒီလိုမျိုးတွေပေါ်ပေါက်လာတာကတော်လိုင်းရဲ့အဲဒါဘယ်လိုပြောမလဲအောင်မြင်တဲ့ဘယ်နေရာတွေမှာဘယ်လောက်ထိတော့ခရီးရောက်နေပြီဆိုတာကိုပြမယ် indicator တွေဖြစ်ပါတယ်အဲ့တော့ဒီလိုမျိုးနေမြေတွေဒီနှစ်အတွင်းမှာဒီကာလအတွင်းမှာတိုးချဲ့လာနိုင်လေလေဒါကျွန်တော်တို့ရဲ့ဒီခုနပြောတဲ့ပေါ့နော်တော်လိုင်းရဲ့ဒီစစ်ကောင်စီအာဏာသိမ်းမှုကိုအဆုံးသတ်ဖို့လို့အဆုံးအဖြတ်ဟာကျွန်တော်တို့ဘက်မှာဟုတ်ဘလို့ပြောမလဲကောင်းမွန်တဲ့ indicator တွေအနေနဲ့ရှိလာလေးလေးလို့ကျမတို့ပြောလို့ရပါတယ်ဆိုတော့ဒီလာမယ့်6လဟာပြည်သူလူထုလည်းအဲဒါကြောင့်ကျမတို့တိုက်တွန်းချင်တာကကျမတို့နဲ့အတူတူရပ်တည်ပြီးတော့ပေါ့လေအေးဆက်လက်ပြီးတော့တွန်းတွန်းတိုက်တိုက်နဲ့အားဖြည့်ပြီးတော့ဆောင်ရွက်သွားကြမယ်ဆိုလို့ရှိရင်ကျမတို့ရည်မှန်းချက်ဟာဒီနှစ်မှာဘာပဲပြောပြောပေါ့နော်ထိုက်တဲ့နဲ့အောင်မြင်မှုကိုရနိုင်မယ်အရွေးတစ်ခုခုနပြောသလိုအောင်မြင်မှုအတွက်ပို့ပြီးတော့နီးတဲ့ခြေလှမ်းတစ်ခုအချိုးအကွေ့တစ်ခုကိုတွန်းနိုင်မယ့်အနေအထားရောက်လာမယ်လို့ကျမတို့ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပြောဆိုပါပြကျွန်တော်ဒီကုမချုပ်ကတခုမေးချင်ပါတယ်ဗျာဒီပြီးခဲ့တဲ့တနေ့တက်တာတော့ပြီးခဲ့တဲ့ရက်ပိုင်းပေါ့နော်ဆိုတော့စစ်ကောင်စီကိုယ်စားလှယ်တွေကအတော် sensitive သွားရောက်တွေးဆိုတယ်လို့ကျွန်တော်ကြားရတယ်ဗျာအရင်ကလည်းအဲ့ဒီလူပေါင်းတချို့သွားတွေးခိုင်းတာမအောင်မြင်ဘူးပေါ့နော်အခုတော့ဘယ်လိုရှိလဲတော့မသိဘူးဆိုတော့ဒီအပေါ်မှာတော်တော်များစိတ်ဝင်စားဘယ်လိုဖြစ်မလဲပေါ့နော်အရင်လိုပဲတို့စုနေကြချုပ်ပို့ပြီးတော့ဆွေးနွေးရေးတွေဖြစ်လာမလားအစားအသောက်မျိုးမျိုးထင်ကြေးပေးပြောဆိုနေတာရှိတယ်ဗျာဆိုတော့ဘယ်လိုများပြောပြချင်လဲကဲဒါလည်းခုနအကိုမေးတဲ့မေးခွန်းနဲ့တော့ဆက်ဆက်နေတာပေါ့နော်ဒါတော်လိုင်းရဲ့အခြေအနေဘယ်လောက်ရှိသလဲပေါ့ဆိုတော့စစ်ကောင်စီကဘယ်တော့မှသူဆွေးနွေးဖို့လို့ဟိုစိတ်ဝင်စားတဲ့သူမဟုတ်ဘူးအထူးသဖြင့်တော့ဒေါ်ဆန်းစုကြည်ကိုဆိုလို့ရှိရင်ဘယ်လောက်အညှိုးတကြီးနဲ့ပေါ့နော်ဒီအာဏာသိမ်းမှုနောက်ပိုင်းမှာဒေါ်ဆန်းစုကြည်နဲ့ NLD ခေါင်းဆောင်တွေကိုဟိုပေါ့နော်ဟိုဟိုရက်ဆက်တယ်ညှဉ်းပန်းတယ်အဲမဟုတ်တန်တရားတွေဆိုဆွဲပြီးတော့ပေါ့နော်ဒါနှစ်ရှည်ထောင်းတန်တွေချပစ်တယ်ဆိုတဲ့အနေအထားတွေကဒါသူတို့မှဘယ်တော့မှဟိုဘယ်လိုပြောမလဲစကားမပြောဘူးအောက်မကျဘူးဆိုတော့အထိုင်နဲ့သွားခဲ့တာပေါ့နော်ဒါမှဒီလိုသွားတဲ့တန်းတန်းအခုအချိန်နေမျိုးမှာတော်ဆန်းစုကြည်ကိုတွေ့ဖို့လို့လှုပ်လာရတယ်ပေါ့နော်ဆိုတော့ကိုကသူတို့ဘက်ကဟိုဟိုပေါ့လေခင်းချင်းရကြည့်မယ်ဆိုလို့ရှိရင်ဒါဘာပဲပြော
အင်အားနည်းတဲ့သဘောဒါသူတို့ထင်သလိုမဖြစ်ဘူးဆိုတဲ့သဘောကိုညွှန်ဆိုရတော့ရောက်တယ်သူတို့ထင်သလိုသာတိုင်းမျိုးအုပ်ချုပ်လို့ရနေကျွန်မထင်ပါတယ်ဒေါန်ဆန်းစုကြည်လည်းသွားတွေ့မှလည်းမဟုတ်ဘူးဟိုထောင်ထဲမှာပဲဒီတိုင်းပဲထားလိုက်မှာပဲပေါ့နော်ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဒါလည်းပဲကျွန်မပြည်သူလူထုရဲ့တောင်းဆိုချက်တွေနိုင်ငံတကာဖိအားတွေကြောင့်မို့လို့သူတို့လည်းနိုင်ငံရေးရအကျက်တဲဒီတိုင်းဖြစ်နေတာသူတို့အတွက်လည်းနိုင်ငံရေးရအကြီးအကျယ်အကျက်တဲစိုက်နေတယ်ဆိုတာကိုပြလိုက်တဲ့အဲပေါ့နော်ဒီပြဋ္ဌာန်းချက်တစ်ခုဟိုဒီဟိုဘယ်လိုပြောမလဲတိုင်းတာရမယ့် indicator တစ်ခုလို့ပဲကျွန်မတို့မြင်ပါတယ်โอเคครับนี่ก็นี่เนี่ยบ่เนี่ยนอกสู่อารมณ์บ่ครับสออะคือโหနိုင်ငံတကာကိုတချို့อ่ะอ้าไม่ยอมบ่ครับနိုင်ငံတကာยูเครนจะรอกูนี่ပြီးတော့ကျွန်တော်จะกูนี่บ่เนาะလူငယ်တွေบ่ရှင်းมาไต่ป่วยဝင်เนี่ย PDF လူငယ်တွေเราจี้นี่ล้วนเลยอ่ะเจอเราอัญญาลูกดูบ่ทุกทีสอลูกငယ်တွေยอไต่ป่วยဝင်လူငယ်တွေพี่ดูลูกดูบ่นี่ก็จะอาเปสกาอะไรเงี้ยเปล่าจริงมั้ยโอเคကျွန်တော်တို့တော်လှန်ရေးကခုနကတော့အခုအမြင်ပြင်မှာရှိနေတဲ့လူငယ်တွေတပိတ်လက်သုံးချောင်းထောင်ပြီးစခဲ့တဲ့တပိတ်တွေကစလို့ထို့အတူတကယ်ပြည်သူဝန်ထမ်းစစ်စစ်တွေပေါ့နော်ပြည်သူဝန်ထမ်းစစ်စစ် Civil Servants တွေ CDM Movement မှာကြေကြေပြန့်ပြန့်ပါဝင်လာခဲ့တဲ့အခြေအနေကစလို့မို့လို့စခဲ့ကြတာဟာဒီအခင်အကျင်းကြီးတစ်ခုဖြစ်လာတဲ့အထီးပေါ့လေနော်ဟိုအာဏာသိမ်းတော့ကတော့လွယ်လွယ်ရမယ်ဆိုပြီးတော့သိမ့်ခဲ့တာပဲအခုတော့ဘလောက်လွယ်တယ်လဲမလွယ်ဘူးလဲဆိုတာကိုပြည်သူလူထုကဒီအကြမ်းဖက်စစ်ကောင်စီကိုသင်ကန်းစာကောင်းကောင်းပေးလိုက်နိုင်နေတဲ့အနေအထားရှိတယ်ဆိုတာကတော့တေချာပေါက်တရားရဂိုင်းလုံးတေချာပါတယ်ဒီယုံကြည်မှုတွေကကျွန်တော်တို့ကိုခွန်အားဖြစ်စေတယ်ဒီပြည်သူလူထုကဒါဒီထက်ပိုပြီးတော့ကြံ့ကြံ့ခံနိုင်မယ်ဆိုလို့ရှိရင်မြန်မာပြည်မှာဘယ်တော့ခါမှဒီလိုမျိုးပေါ့နော်လက်နက်ရှိတိုင်းအာဏာသိမ်းမယ်စိတ်ထင်တိုင်းအာဏာသိမ်းမယ်နောက်ပြီးတော့ဒီအာဏာရှိတဲ့သူကပြည်သူလူထုကိုစိတ်ထင်တယ်လို့ပြုကျင့်မယ်ဆိုတော့တကယ်မြည်သည့်အာဏာရှင်စနစ်မဆိုးပါဒါမပေါ်လာနိုင်အောင်လို့ကျမတို့သမိုင်းဝင်တဲ့တော်လှန်ရေးတရက်ကိုစဉ်နှဲနေကြတာဖြစ်တယ်မပြီးဆုံးသေးတဲ့တော်လှန်ရေးပေါ့နော်ခေဆက်ဆက်မျိုးဆက်လိုက်ရုံးကဲကန်ခဲ့ကြပါမယ်ဒီတော်လှန်ရေးဒီအခြေအနေဟာဘာပဲပြော21ရာစုမှာအမတန်အလားအလာကောင်းတဲ့တော်လှန်ရေးဖြစ်တယ်လို့ကျမတို့အားပေးခြင်းနဲ့အဲ့တော့အဲ့ဒီတော်လှန်ရေးကိုဒီထိရောက်ခဲ့တာကိုတို့ကိုချုံပြီးတော့ရောက်ခဲ့ကြတာဖြစ်တဲ့အတွက်အမတန်ဂုဏ်ယူစရာကောင်းပါတယ်ခုနနိုင်ငံတကာကကူညီမယ်မကူညီဘူးဆိုတဲ့ဟာတွေကိုကျမတို့မျှော်ပြီးတော့ဒီတော်လှန်ရေးစခဲ့တာမဟုတ်ဘူးကျမတို့တိုင်းပြည်ရဲ့တကယ်လိုအပ်ချက်ကိုပဲဖြည့်ဆည်းရင်းနဲ့ရုန်းကန်ပြီးစခဲ့ကြတာဖြစ်တဲ့အတွက်နိုင်ငံတကာအကူအညီရရင်တော့ကျမတို့အတွက်အပိုထပ်ဆောင်းစုလို့ပြောလို့ရမှာပေါ့ဘလို့ပဲဖြစ်ဖြစ်ကျမတို့ဒီတော်လှန်ရေးအောင်မြင်သွားမယ်ဆိုလို့ရှိရင်တော့နိုင်ငံတကာကကျမတို့နောက်ကနေပြီးတော့လိုက်လာကြမယ်အဲပြောရမယ်ဆိုလို့ရှိရင်တော့ချီကျူးထောပနာတွေတော့ပြုကြမယ်ပေါ့နော်နမူနာကောင်းလည်းဖြစ်လာလိမ့်မယ်လို့ကျမတို့ယုံကြည်တယ်တေချာတာကတော့ကျမတို့တော်လှန်ရေးကဘသူကကူကူမကူကူပေါ့နော်ကျမတို့အောင်မြင်အောင်လုပ်ရမယ်တိုက်ရမယ်တော်လှန်ရေးဖြစ်တယ်လို့ပဲကျမတို့အားပေးခြင်းနဲ့ဒါကလည်းအင်တမဂုံသိက္ခာရှိတယ်လို့ကျမပြောခြင်းပါโอเคครับเจซูทุกท่านครับเราเจตนาญีสุยานักงานเชิญวันนี้ดอสินมาเจซูทุกท่านครับ